그러면 내 것을 이제 지면 넘으래 자 우리 앞에 년배 같이 여기 니가 미치대 아니 그러니까 이 모든 တော့ဘုရားနိယမဝါစုဝကမေစရဟုတ်ဒီချက်ဖြင့်သူတော်ဘုရင်တို့မယောဒီတိဘေအောင်ဒီမတိတို့လုံးကြပါလေခုလိုဒီလရှိနေတဲ့သူတော်ကောင်းတွေလည်းရောက်ပြီဒီတိဘေအောင်မှာတင်းတို့လုံးမှုတဲ့ဆိုရင်ဘိဘေအချက်ဘုံဘိမှာမှာဒီရှိနေချက်တဲ့လက်တွေကတပြည့်တဲ့ဘုံဘိမှာမှာနေနေချက်ဆွာအမှုရှိဘူးဒီဟန်တော်ရဲ့ဒီလကြဖို့ကြောင့်ဘုံဘိမှာအချက်မှာနေရတဲ့သူအတွက်အမှန်တန်ပူလုံးနေတယ်ဒါကြောင့်ဒီဟန်
ဝါဇုလဘိအဖြစ်တော်လို့ဆောင်းဆန်းကြည့်မယ်ဝါဇုလဘိအဖြစ်မှာမိဟန်တော်ဒီမပြောင်းဘူးဆိုလို့ရှိရင်တို့ဒုက္ခမှာအန္တရာယ်ပြုမယ်နှောက်ရှက်မယ်ဆိုပြီးသူတို့သဘောတူထားကြဝါဇုလဘိနေ့ရောက်တော့ဉာဏ်တော်တွေကထုံးရံမှာပဲဝါဇုဝါကတော်မူကြတော့ဒီဟန်ဒီတော်မပြောင်းတော့ဘူးဆိုညာကမှာကြောင်းမဲ့ကောင်းတဲ့အာယုံမျိုးမျိုးတွေအတန်အမျိုးမျိုးတွေအနံ့အမျိုးမျိုးတွေပြုလို့ပြီးတော့ချက်ပ
สุบังมีเตมิญาติเวกวาวะระนะนะมโยชิเนปุริมาวะเนยิสิมาวาสุภิโรเปญชิคุณจุทาระนะมโยชิเนโตเปญชิธรรมะติเนเทวะเนเนยะเตคุเนยะชะจ้องมันปิโรวิสิงหะวาโทเนยะมาตอมิวาสุวากัจจะโซสุภิโรอาโลสุบังเตมิญติโรเปญชิชิโรมุยะสีตองจ้องเนโตเปญจั่วมุจะพะเน ဘုရားရှင်ကရောက်တဲ့အချိန်ခါကျတော့ဘုရားရှင်ကိုအကျိုးကြောင့်သင်ပြတရားထားတဲ့အခါဘုရားရှင်ကတရောကလုံးကနတ်မြောက်ပြီးရှင်ရှင်ကြည့်ရှုတော်မူလိုက်တဲ့အခါထိုနေရာလေးမှာဒီဝါဒင်းသုံးလကာလပါဠိထွေဟန်တော်တို့တရားဘာဝနာကြည့်ကြံကြုံးဖို့ဘာများအကျိုးဘာမှအရတ္တကိုစိုက်မယ်ဆိုတဲ့မြေတော်မူသည့်အတွက်ဘုရားရှင်ကပရိယန္တအလုံးကလကော ကမ္မထာတရားဘောမြတ်အထုရာအလုံးမှာ၎င်းကြီးရတော်မူပြီးတော့မေတ္တာတုတ်တန်ဒေသနာတော်ကိုဟောကြားပြတာဆွဆုံးပါပြီးတော့ဟောပါတယ်ဒီတော့ထိုမေတ္တာတုတ်တန်မှာလာရှိတဲ့မေတ္တာဘောနိကတော့ဒုက္ခိနောဝခေမိနောဟွန်တုတပ္ပတ္တဒါဘုံတုဒုက္ခိတ္တာဆိုပြီးဒါကစပြီးမေတ္တာဘောကိုဆင်းရဲခရားကညွှန်ကြားထားတယ်ဒီညွှန်ကြားချက်ကဒီမှာသံမြတ်ဆိုတဲ့ ပုဂ္ဂိုလ်အဘိဓမ္မာကိုပြိုပွဲတော့ဖြိုပွဲပြီးတော့မေတ္တာဇံကိုဝိဇာနိုင်တဲ့ပုဂ္ဂိုလ်ရဲ့ရှင်ဘောသုဒ္ဓလူရရဲ့ကမ္မထာဖြစ်ပါတယ်ဆိုလိုတာကအတ္တလို့ပြင်ရဖြစ်တဲ့ပုဂ္ဂိုလ်မေတ္တာကြလည်းမချင်းမမို့ဘုဝေမုန်းတဲ့ပုဂ္ဂိုလ်ဆိုပြီးပုဂ္ဂိုလ်လည်းဥပ္ပမမေတ္တာကြီးကြီးမြတ်ပါမေတ္တာဇံကိုကြီးပါမြတ်စွာထပ်ထပ်ထပ်ရအောင်ရှင်ဘောရပါတယ် အဲဒီလိုရှုပ်ွားနိုင်တဲ့အတွက်အတ္တဗိယမေတ္တာဝီရီခေါ်တဲ့ဒီပုဂ္ဂိုလ်လေးမျိုးအထံနဲ့မေတ္တာဖြန့်ကျက်ကြည့်လိုက်တဲ့အခါမေတ္တာခြင်းတွေကအလုံးကြီးမြတ်ပြီးတော့မေတ္တာဇံကိုဝင်စားရတာပဲပုဂ္ဂိုလ်ကိုပဲအာယုံယူပြီးတော့မေတ္တာဇံကိုဝင်စားပြီးဖြစ်စေမေတ္တာဇံတွေကိုလည်းလူလူကူကူရရှိနေပြီဖြစ်တယ်အဲဒီလိုရရှိနေတဲ့ပုဂ္ဂိုလ်တွေကဒုက္ခိနောဝခေမိနောဟောတုကပ္
ရှုပ်ပတ်သုံးသက်တဲ့ဒီမိတ္တဘာဝနာကမ္မထံကိုသိမြင်လို့ရပါတယ်။အဲဒီလိုသိမြင်လို့ရတဲ့ဤစနစ်ကဒေါကရောဤမှာမိတ္တဘာဝနာကမ္မထံကိုရှေ့ရခင်တက်ကစနစ်ကြောင့်ဘာများအချုပ်ချပြီးဆိုတဲ့တိရတိတော်မူတဲ့အကျွတ်ပြရှင်ကလည်းဒီလိုထင်ကြတော်မူခြင်းဖြစ်ပါတယ်။နောက်ကြောင့်ဤပြောလိုတာကတော့ရှင်ရခင်ကတို့ရန်တော်တွေကကတိုင်းစေဘာကမ္မပတ်ရှိဘာဆိုတဲ့ ကမ္မထဇံတိကိုဝိပဿနာရဲ့အခြေပါရကဇံအဖြစ်နဲ့သမာဓိပြုတော်မူတဲ့ဝိပဿနာခုနေကြဖြစ်တယ်။တို့လက်သုံးကမ္မထအဖြစ်အမြဲတမ်းဆုံးဖြတ်ခြင်းပေါ်မြတ်အထောက်အကူနဲ့ကမ္မထနေကကမ္မစေဘာသမဘာရှိပါဆိုတဲ့ကမ္မထနေဖြစ်ကြပါရဲ့။တို့ကမ္မထနေကိုပါရိဟာရိယကမ္မထခေါ်တယ်။တို့ပါရိယဟာရိယကမ္မထနေကိုပါရိဟာရိယကမ္မထအဖြစ်အသုံးမပြုတော့ပဲ မေတ္တာဘာဝနာကမ္မထံကိုသာလေပါရိဟာရိယကမ္မထံသွားရလာလျာမှာအမြဲတမ်းရှုပတ်သုံးသပ်နေတဲ့ပါရိဟာရိယကမ္မထံအဖြစ်ဝိပဿနာရဲ့အခြေပါရကဇံအဖြစ်ထူထောင်ရတဲ့ပါရကဇံအဖြစ်နဲ့ပြောင်းပြီးတော့မြတ်စွာဘုရားကဟောကြားတတ်တဲ့ဆုံးဆုံးမှာပြတော်မူလိုက်ပါတယ်။ဘာကြောင့်လဲ?
ကတိုင်းစေဘကောဘရှိဘကောဘွားချတဲ့ပုဂ္ဂိုလ်ရဲ့ဇံကမာတိစွာအကြောင်းမေတ္တာဘာဝနာကိုဘွားရင်ထုံးမေတ္တာဘာဝနာကိုလွယ်လွယ်ကူကူနဲ့ဘွားလို့လည်းရတယ်။ထုံးမေတ္တာဘာဝနာရဲ့စွာအင်ကအလုံးစည်းမှားတာလေ။အဲဒီလိုကြီးမားလာနေတဲ့ဆိုတာကိုဗျာရှင်သိတော်မူတဲ့အတွက်ကမ္မထံဘုံကြောင့်ပြီးတော်မူလိုက်ခြင်းဖြစ်ပါလေ။ကြောင့်ပဲပြီးတော့ထုံးမေတ္တာတော့ကိုယ်ပဲရွတ်ဖတ်ပြီးထ
ကမ္မဋ္ဌာန်းကိုစီပြန်ပြီးဝိပဿနာကိုယ်ကိုရောင်ဖြတ်ချင်တာညွှန်ကြားတော်မူလိုက်ပါတယ်။ထိုညွှန်ကြားချက်ကိုဥထွေရဲ့ပန်းစင်ပြီးတော့မိမိတို့မူလနေရင်းဆွဲဖြစ်တဲ့ဟိမုန်တော်ရသူပဲတပံပြန်ပြီးတော့ဒုတိယဝါဆိုဝါကဲ့သွားတော်မူကြပါတယ်။ဒီလိုကြွယ်တော်မူတဲ့အခါမှာတို့ရဲ့မေတ္တာဘာဝနာကမ္မဋ္ဌာန်းတွေကလမ်းသွားရင်းဖြင့်ရှင်ပွားသွန်းတတ်ပြီးတော့အရှင်အဝါအကောင်းလာတဲ့အတွက်နတ္တိဟာခင်ဗျို့ကြိုးဆိုပြီးတော့ဘုရားကိုငယ်ရင်းပြုကြတယ်အပြည့်စုံသေးကြတယ်တောက်ရင်သုံးရင်နေပြီးထားပြီးကြတယ်ပြုတော်ပူဇော်ကြတယ်စိတ်တည်းပြောင်းပါတယ်နော်အဲ့ဒီပုံစံစနစ်ကိုနိမ့်ပြီးတော့ဘုန်းကြီးတို့ကတိုင်းတစ်ခုခုမှာသရုတ်သံဓမ္မာတိအဋ္ဌိဆက်တော်ဓမ္မာတိထူတော်ပြီးတဲ့ပုဂ္ဂိုလ်ဒီကိုဘုန်းကြီးတို့မေတ္တာဘာဝနာကမ္မထံစည်းပြန်ဘုံတွေကိုဆက်ပြကြသင်ပေးပါအဲ့လိုသင်ပေးလိုက်တဲ့အချိန်ကမှထိုပုဂ္ဂိုလ်ကြီးကရှေးရှေးဇန်ဓမ္မာတိတွေကအာမီရောမြေအုပ်ပါနေတဲ့အပြစ်ရှာတတ်ပြီးယေရှုပြုပေးတဲ့ယေရှုပြုပေးတဲ့အတွက်နောက်တော့မေတ္တာဘာဝနာဇန်ဒီတစ်ထိုင်အတွင်းမှာပဲလူလူကူကူရရှိတာကိုသိရှိရပါတယ်နော်ဒါကြောင့်ဒီနေရာမှာဆိုလိုတာကမေတ္တာဘာဝနာကမ္မထပွားများဖို့ဤစနစ်ဒီကိုလည်းဆင်းရဲကြဆရာမထမတင်ယူရမယ်တင်ယူပြီးတဲ့အတိုင်းမေတ္တာဘာဝနာကမ္မထဆိုတဲ့ပြဿနာနဲ့ကြိုးစားအထောက်အပံ့မယ်နောက်တစ်ခုနံပါတ်3ကတော့ကာမတက္ကတာကံကံရဲ့အကျိုးကိုအမြဲတမ်းဆင်ခြင်ပေးရပါတယ်เนาะကံကံရဲ့အကျိုးကိုအမြဲတမ်းဆင်ခြင်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမတခြင်းဖြစ်ဒီကျောင်းကပြရတာဖျော်ပတ်တော်မှာဖြစ်တယ်ဒါကဒီတဲ့ပုဂ္ဂိုလ်ကမဖြစ်တယ်မဖြစ်တယ်ပုဂ္ဂိုလ်တရားဘောဓကြီးပြီဆိုရင်ဘယ်တော့ဖလာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သူမျက်နှာကိုနေဆက်ဆက်ကြည့်ပါလေအဲ့ဒီအချိန်ကမှဖလာနေတာမလာတော့ဘယ်လိုဆိုသလဲဘဝတည်းနောက်ထပ်နာရခီးမှာမေဘောပဲရောက်ရောက်ဘဝတူကိုအယုံဆိုးအောင်ဖန်တီးပေးတဲ့ကိရိယာတစ်ခုဖြစ်တယ်။ကံကံရဲ့အကျိုးတရားလေးနော်။ဘုရားလူကိုမျက်လုံးစောင်းပြီးတော့မျက်လုံးဆွေပြီးစိုက်ထုံးပြီးကြည့်လိုက်ခြင်းဒီမိမိမျက်လုံးဆွေဖို့အကြောင်းတစ်ခုဖြစ်တယ်။ဘုရားကမျက်လုံးပြုတ်ပြီးကြည့်လိုက်ရင်ဘာဖြစ်လဲ။မိမိမျက်လုံးကြီးပြုတ်ဖို့အကြောင်းတစ်ခုဖြစ်တယ်။ဘုရားကမဲ့ပြလိုက်တဲ့သူကြီးမဖြစ်တဲ့အဲနှစ်ပိုင်းကြည့်မဲ့နေဖို့အကြောင်းဖြစ်တယ်လူကျင်လားမလို့ကျင်ရင်မဖြစ်တဲ့အကျိုးတရားကိုအလိုမရှိခဲ့တဲ့အကြောင်းတရားတွေကိုရှောင်နိုင်တဲ့စွာရှိရတဲ့ကံကံရဲ့အကျိုးကိုစဉ်းကျင်ကြရဒီဒေါသကြောင့်လည်းဘုရားကတတ်တော့ဘုရားအသက်ကျုံရင်ဘုရားအသက်ကျုံအောင်ပြုလုပ်ခြင်းဒီမိမိအသက်ကျုံဖို့အကြောင်းမဖြစ်ဘူးလားဖြစ်တယ်ဒုက္ခရည်ကိုဉာဏ်ပန်းသိတဲ့ရဲ့ပုဂ္ဂိုလ်ဆိုရင်ဒုက္ခရည်နဲ့တည်းကဲတဲ့ဒုက္ခဝေဒနာကြီးဖြစ်တယ်။ဒီလိုဒုက္ခရည်ကိုဉာဏ်ပန်းသိတဲ့ချင်းဒီမိမိနိုင်ကြီးကဲတဲ့မိမိရဲ့ခန္ဓာမှာယောဂအမျိုးမျိုးကြီးဖြစ်ပေါ်အကြောင်းမဖြစ်ဘူးလားဖြစ်နေတယ်။ဒီကံရဲ့အကျိုးတွေကိုဘုရားတသိနားလည်ဖို့လိုတယ်။ဆင်ញင်ဖို့လိုတယ်။နောက်ပဋိသင်္ခာရဝဟုလကဒေါသနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစနစ်တကျတသိနားလည်ပြီးခဏခဏဆင်ញင်ပေးပါ။နောက်တစ်ခုပရိယနာမိတ္တရာမိကောင်းဆွေကောင်းမျိုးဘောဖို့ပါဆရာကောင်းသဘောကမိကောင်းဆွေကောင်းဒီဘောဖို့ပါဆရာကတော့တည်တယ်ဒီဘက်ကလည်းပါပြည့်တယ်ကျတော့တော့ကြီးလာတယ်ကုသပါတယ်နော်ဒါကြောင့်အမတန်တိမ်ဝိနုညာနေတဲ့ဆရာကောင်းသဘောကောင်းနေခြံကိုဆင့်ကပ်ပြီးတော့ဒီတော့တည်းရပျောက်ကင်းနိုင်တော့အော်ဒီကောင်းနေယူပြီးတော့ဘောင်းသိဆက်ဆံမှာလက်ကရခန္ဓာဒေါသမဖြစ်ဆိုင်တဲ့အခြေအနေမျိုးကိုတော့ပြောပါဒေါသဖြစ်နေတဲ့အခြေအနေကိုတော့ပြီးအမေအမြောက်ပြုခဲ့လို့ရှိရင်မဖြစ်လေ။လုံနေတဲ့မိဘုံနဲ့လောကကြီးချက်ချယ်ရတယ်မတူဘူးလား။တူတော့လေ။ဆက်ကြ။တင့်တင့်လျှောက်ပါတဲ့ဒုက္ခမဖြစ်နိုင်တဲ့စကားမျိုးကိုတော့ပြောဆိုပါ၃လိတော်ခုနှစ်ချက်နဲ့၆ချက်။အဲဒီလို၆မျိုးသောတရားတွေကိုပွန်များအထောက်ထားလိုက်ပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ကမိမိရှုပါသုံးတတ်နေတဲ့ကမ္မထအာယုန်နဲ့ပါပဲဘာဝနာရှိကိုတပံပြန်ပြီးညီဝတ်စွာကပ်ပြီးဒီအောင်ကျိုးစားလိုက်ပါအဲ့လိုယူသလိုက်တဲ့အခါမှာဒီပြန်ပါရဒေါသကိုပိုင်ရှားပြီးယူသလိုက်တဲ့အတွက်မဖြစ်လေ။သောဣဟုမိဟိနသောကတောယထာပိဇာရောဂအမိမုဒ္ဓောကုဏ္ဏော
ဒီကဘွယ်သမီးရဲ့အရာတော့တုံးတော့ခံစားမှုမရှိဘူး။နောက်တစ်ချိန်မှပြတော့သူကဒီလိုမိမိရောရောမနေတော့ဘူး။တတိယကြီးဆိုဖြင့်နေပြီးတော့လက်ကဘွယ်သမီးကိုစင်ရင်နှွှဲနိုင်တဲ့အဆင့်ရောက်သွား။အဲ့ဒီခါမှာမဖြစ်တဲ့
ဒီတို့ကတိစ္ဆာကိုသိအောင်ပဲဘုံဘဝဗန္ဒီနာအဖြစ်ကြည့်ကြံကြုံကိုဘောမြတ်အထောက်အမဲဒီသမုဒိယတိစ္ဆာလေးကိုသိအောင်ပဲဘုံဘဝဗန္ဒီနာအဖြစ်ကြည့်ကြံကြုံကိုဘောမြတ်အထောက်အမဲဆိုတဲ့ဤစနစ်ကောင်းနေကုန်ချက်ချက်နဲ့ဆရာသမားထာမှာသင်ယူပါ။သင်ယူပြီးတဲ့အချိန်ကမှဒီတို့ကတိစ္ဆာသမုဒိယတိစ္ဆာတရားတွေကိုဗမာတိရှင်ညပညာဖြင့်ကိုယ်ရင်မျက်မှောက်ထွန်းပေါက်သိတဲ့အစဉ
Eri dia di ma, lekana rata besu bera bera dani hafi shiwa mesa di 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 lota ma cha di ko, shubu ni si di ko mbunga ni ga, toro ka nyanya si ni to mimi ga nyanga mi busu lo si no palu wa le, bari busa ka da si a lama ni cha ma shuka bi lo mi nya ya le ti ni ma, ka na ba ni, na ba to ja la wuni ye to ti ni. ပကတင်ရုပ်တံဒီလကြီးတဲ့ဘသဝေဒီလတွေဖြူစင်ဖို့အတွက်ဝိနည်းဒေသနာတော်မှာကျွမ်းကျင်၄ပါးတဲ့ပုဂ္ဂိုလ်ဖြစ်အောင်နဲ့နံပါတ်၄ကတော့ဟုတ်တာဒီဝိတာမတင်းဝါလကြီးတော်မူတဲ့ဝါကြီးတော်မူတဲ့သံဃာထေကြီးများခံတော့အမြင့်မပြမိဝဲစိကရမယ်နံပါတ်၅ကတရားနာမိတ်တာဓမ္မပေါင်းစုံရှိရမယ်ဆရာတော်ဓမ္မပေါင်းရှိရမယ်သဘာဝရထား ဩဒိသကုက္ကုသတရားတွေဝေရှင်းနိုင်တဲ့အတွက်မြင့်တဲ့လျောက်ပတ်တဲ့တရားစကားတွေကိုပြောပြဖို့ရှိရမယ်။ဩဒိသကုက္ကုသဖြစ်နိုင်တဲ့စကားမျိုးတွေကိုပြောပြဖို့မလုပ်ရဘူးလို့ဆိုလိုပါတယ်။ဘောင်းလိုက်တော့ချောင်မျိုးအဲ့ဒီချောင်မျိုးကတရားတွေကိုဘာများအချက်စားတွေပုံပေါ်မှာဖြစ်လဲ။တော့အေယုံပိဏာဩဒိသကုက္ကုသ ยันทะภูเสนโตภูยโตยะเอสสติตังกรอภีนะตังโกสิปะละกาลินะตะโรนิโยตะติโตโทยัญญานิเอหังอีโตโตโทยะหันโตนิเอหังอีโตนิปีนะอุปิสสะกุกุสะเวชะอัปปิโตอุปิสสะกุกุสะเตยะสิติภีเวภูเสนโตตุจุอะภิมันลุ่งดอกตะโตปุริโตยะทะยอกยะเตโตยันอะเจียะวุสุโกเอสสติอะโลชิดันโทมิมิอะโลชิเตตุงยะโกกรอติไลนะปิเจนะจิ ဒံထောယောက်ျားကိုကိုသိတို့ရောသူကဘလက်ကာရီနဘလက်ကာရာပြုမှုခြင်းဖြင့်တရောထောမိမိပြုတင်နာကိုပြုလုပ်နေတဲ့လုပ်ငန်းရမှာနနေဝတ္တိနနေဝတ္တိနောက်ဆုံးပြန်ဆုံးစေမှုဆိုတဲ့သဘောတရားမရှိနိုင်ကျောင်းဖြစ်ပြန်ပြီးဆွဲခေါ်မှုဆိုတာမရှိနိုင်ဧဝမေဝဤဥပမာတို့သာလျှင်ယထာဒုက္ခမိမိအလိုရှိတိုင်းဒုက္ခမှာပฏิပရံဒုက္ခမှာအပြည့်ကိုပฏิပဲစေတိဖြင့်ဒံထောကိုပွားများအထောက်နေပြီ စိတ်ကြံလက်မှုတွေကလည်းမရှိဘူး။နောင်တတ္တပံပူပါမှုဆိုတဲ့ပုဂ္ဂိုလ်ကလည်းမရှိဘူး။အဲဒီတော့မရှိတဲ့ပုဂ္ဂိုလ်ကနိက္ခမပฏิပဒါ။သံဃာဝဆင်းရဲ့ဒုက္ခမှာလွတ်မြောက်ကြုံဖြစ်တဲ့ရှင်းစဉ်ခြင်းကိုမိမိကသတိဉာဏ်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 ဖို့ပွားများအထောက်အပံ့ဆိုရင်မိမိအလိုရှိတဲ့အတိတ်အထောက်လို့ရပါပြီ။နိက္ခမဉာဏ်ဉာဏ်ဆိုတာဘာလဲ။ဘဗေဇာပထမိဇန္နနိဗ္
이루 카카리네 아진초피로 테그라시아로 묘가 포비아탐바 노 바비자 신한피 메소네피루야 무견무 견나코에 무견노 마포유도 미양라 예니 어디가 거기서 공배자네 본인으로야 누가 자는 맞아봐 공부만 맞아봐 하라 누가 쏜내고 이 노코리 쏜내고 나 주다 ကိုယ်လုံးချင်းကကိုယ်ရတဲ့လုံးနေတယ်ကျုံဖြစ်မှလုံးနေတဲ့ပုဂ္ဂိုလ်ကိုမင်းကျုံပြန်ခံရမယ်လို့ပြန်ဆွဲခေါ်တယ်ခေါ်လို့ရအောင်လားမရတော့သူကကြွဆောင်တယ်အဲဒီကျုံဖြစ်ကကိုယ်လုံးအောင်လို့မထမတော့တော့ဘူးနော်ကျုံဖြစ်ကမလို့ခုစဉ်ကပြန်လာပြီးဆွဲခေါ်မယ်ဆိုတော့ဘာမတော်ဘူးလားမတော်သေးတယ်တတိထားကြပြီးတော့ကဲအဲဒီကျုံဖြစ်ကလည်းလုံးလျောင်းနေတယ်ဒီလိုပုဂ္ဂိုလ်တယောက်က
ရှင်ရဲ့အလွန်ကျင့်တဲ့ကျင့်ခြင်းကိုကျင့်လို့ရတယ်ပထမဇန်ရှင်ရဲ့ပြုကျင့်နေဆိုတဲ့ပြုလို့ရတယ်ပထမဇန်ကပရမဇန်ကဝေဒနာကျင့်နေဆိုတဲ့ဝေဒနာလို့ရတယ်ဘုရားကဥစ္စာဒီနိဗ္ဗာန်တရားဒီကကျင့်သွားတော့အလွန်ကျင့်နေတော့ပါလေအာနာပါနမိဘကမိခဲ့တယ်လို့တော့အာယုံပေါ်မှာဘာဝနာစုကညီမကြီးကမြင်ပြီးကပ်သွားပြီဆိုရင်မကြခင် ပထမဇန်သမာဓိဆက်ရောက်ပြီးတော့တပါတယ်ဘာဝနာစိတ်ကပထမဇန်သမာဓိအာယုံမှာ